မင်္ဂလာပါရှင် TVN Channel နောက်ဆုံးရသတင်းကိုတင်ဆက်ပေးပါမယ်။ဘန်ရဲ့ပထမဆုံးချန်ပီယံကာကွယ်ပွဲကဂျပန်ဖိုက်တာတက်ဆူရိုနဲ့ဖြစ်လာနိုင်မြန်မာပြည်ပချင်းတိုင်းသောဖိုက်တာ UFC ချန်ပီယံတစ်ဂျူရှိုဘန်ရဲ့ပထမဆုံးချန်ပီယံကာကွယ်ပွဲကဂျပန်ဖိုက်တာတက်ဆူရိုနဲ့ဖြစ်လာနိုင်တယ်လို့အမှန်တည်းသုံးသက်သူတွေကခန့်မှန်းထားပါတယ်။ဘန်ဟာမနေ့ကထိုးသက်ခဲ့တဲ့ပွဲမှာပြိုင်ဘက်ပန်တိုဂျာကပကုံးစစ်လွယ်တဲ့ဒဏ်ရာရတော့အကြောင်းပထမအချိန်26စက္ကန့်မှာအနိုင်ရပြီး UFC Flyweight ကမ္ဘာချန်ပီယံဖြစ်လာခဲ့တာပါပန်တိုဂျာနဲ့မကြေပွဲသွေးကြပေါက်ထိုးသက်သွားအောင်မှာဖြစ်ပေမဲ့ပဲချိန်မှာဒဏ်ရာကပြန်လည်ကောင်းမွန်လာလည်းမသိသေးတာကြောင့်ဘန်ဟာဒီကြားထဲမှာတခြားပြိုင်ဘက်တယောက်နဲ့ချန်ပီယံကာကွယ်ပွဲထိုးသက်ဖို့ရှိနိုင်တာပါဘန်ရဲ့နောက်ထပ်ပြိုင်ဘက်ဖြစ်လာနိုင်သူကတော့ UFC 323ပွဲမှာ Flyweight တန်ရဲ့နံပါတ်2 Brandon Moreno ကိုအနိုင်ယူခဲ့တဲ့ဂျပန်ဖိုက်တာတက်ဆူရိုထာရီယာပါတက်ဆူရိုနဲ့ဘန်တို့ဟာ2024ခုနှစ်က UFC 302မှာထိုးသက်ဖို့စီစဉ်ခဲ့မယ်ပြပြသွားခဲ့တဲ့တက်ဆူရိုက MMA 16ပွဲမှာတပွဲသာရှုံးနိမ့်ထားပြီး18ပွဲအနိုင်ရထားတဲ့ဘန်ထက်တစ်နှစ်ကြီးပြီးအရက်နှစ်လက်မပုံမြင့်တဲ့တက်ဆူရိုကိုယ်တိုင်ကလည်းဘန်ရဲ့ချန်ပီယံကာကွယ်ပွဲအတွက်ပထမဆုံးပြိုင်ဘက်ကသူဖြစ်လာမယ်လို့မိုရီနိုကိုအနိုင်ရတဲ့ပွဲပြီးမှပြောတယ်UFC ဥက္ကဋ္ဌဒေနာဝိုက်ကတော့ဂျပန်နိုင်ငံမှာ UFC ပွဲပြန်လည်ကျင်းပဖို့စိတ်ကူးရှိကြောင်းတရားဝင်ပြောထားပြီးဘန်နက်တက်ဆူရိုရဲ့ချန်ပီယံလူပွဲဖြစ်လာမယ်ဆိုရင်ဂျပန်နိုင်ငံမှာကျင်းပသွားဖို့ရှိပါတယ်။ဆက်လက်ပြီးတင်ဆက်ပေးမှာကတော့ပွဲတက်ခွင့်မရတဲ့ပေါ်တုတ်ပြန်ခဲ့တဲ့မိုဆာလာပေါ်မိုက်ကယ်အိုဝင်မေကွန်ထောက်ပွဲတက်ခွင့်မရတဲ့ပေါ်တုတ်ပြန်ခဲ့တဲ့မိုဆာလာပေါ်လီဗာပူးတိုက်စစ်မှုအောင်မိုက်ကယ်အိုဝင်ကမေကွန်ထောက်သွားပါတယ်။ဆာလာဟာအသင်းနဲ့တူသုံးဘက်ဆက်တိုက်ပွဲထွက်လူစင်းမှာမပါဝင်ခဲ့တဲ့နောက်အလွန်စိတ်ပြတ်မိကြောင်းပြောခဲ့ပြီးအသင်းမှာရှိတဲ့တစုံတယောက်ကသူ့ကိုအလိုမရှိအောင်ဖြစ်နိုင်ကြောင်းနဲ့အသင်းကနေထွက်ခွာနိုင်ကြောင်းလူသိရှင်ကြားပြောသွားခဲ့တာပါ။အဲဒီပြောဆိုချက်ပေါ်အဝင်ကမေကွန်ထုတ်ခဲ့ပြီးဆာလိုက်ခန်းစားချက်ကိုနားလည်ပေးနိုင်ပေမဲ့အသင်းလိုက်စုစည်းမှုရဖို့အတွက်လူသိရှင်ကြားပြောဆိုမှုတွေမလုပ်ဆောင်သင့်ကြောင်းအဝင်ကပြောပါတယ်။ပြီးတော့ဆာလာဟာအာဖရိကဖလားပွဲသွားဖို့အတွက်တပတ်သာလွတ်တာဖြစ်ပြီးကိုပောင်ကိုပြန်ပြီးလက်မထောင်းသင့်ကြောင်းအဝင်ကပြောခဲ့ပါတယ်။လီဗာပူးအနေနဲ့ဆာလိုက်ပြောဆိုချက်တွေပေါ်စီကံပိုင်းဆိုင်ရာရပွဲပဲပြစ်ဒဏ်နဲ့အရေးယူဖို့လဲချိန်ဆနေလို့သတင်းတွေထွက်ပေါ်နေပါတယ်။နောက်ဆက်အောင်ပေးကြတဲ့အတွက်တူဝင်ကျေးဇူးတင်ရှိပါတယ်ရှင်။